မိုင်းရဲ့စူးစူးတက်ရောက်မှုကဘာလဲ။မိုင်းကြောင့်ဆူရွားပြင်းထန်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစူးစူးတက်ရောက်မှုတွေရှိနိုင်ပါတယ်။နောက်ဆက်တွဲအကျိုးဆက်တွေအနေနဲ့လူမှုစီးပွားအခြေအနေပေါ်မှာလည်းတက်ရောက်မှုဖြစ်စေပါတယ်။ရုပ်ပိုင်းဆိုင်ရာတက်ရောက်မှုအနေနဲ့အသက်သေဆုံးရတာပြင်းထန်စွာထိခိုက်ဒဏ်ရာရတာတွေဖြစ်စေနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအကျိုးတက်ရောက်မှုအနေနဲ့ကတော့ကြောက်လန့်တာစိတ်ဖိစီးမှုဖြစ်တာလုံခြုံမှုမရှိသလိုခံစားရတာအပြစ်မကင်းတာဝန်မကျေသလိုခံစားရတာစိတ်တက်ကြဓာရီအပြင်တခြားရည်ရှိစိတ်ပိုင်းဆိုင်ရာထိခိုက်ခံစားရမှုတွေကိုလည်းရင်ဆိုင်ရနိုင်ပါတယ်။လူမှုစီးပွားရေးအပေါ်တက်ရောက်မှုတွေကတော့စိုက်ပျိုးမြေတွေဆုံးရှုံးရတာဇာဝတ်နေရေးခက်ခဲတာမွေးမြူထားတဲ့ကျွေးနာတရိတ်ဆန်တွေဆုံးရှုံးရတာတွေကြောင့်မိသားစုဝင်ငွေထိခိုက်မှုသာမကဘဲအသက်မွေးဝမ်းကြောင်းကိုပါထိခိုက်စေနိုင်ပါတယ်။